ကဲကိုစိုးရေအခုဆိုရင်ဒါပရိသတ်တွေတော့ကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတယ်ပွဲခဏမြင်ကုန်တွေတင်ဆက်ပေးပြီးသွားပြီဆိုတော့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတစ်ခုကိုပြောပြဖို့ရှိနေပါသေးရဲ့ဗျာဟုတ်ကဲ့ပါဒါကတော့ hit interview ပဲဖြစ်ပါတယ်ဒီ hit interview ဆိုလို့ရှိရင်တော့ Patricia နဲ့ပတ်သက်တဲ့အကြောင်းအရာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါသေဥဆောင် Patricia အနေနဲ့ရုပ်ရှင်ကားကြီးရိုက်ကူးဖြစ်မှုတွေနဲ့ဒူးဇက်တိုက်ထွက်ရှိလာမဲ့အကြောင်းတွေကိုသူ့အနေနဲ့ပြောပြထားတာလည်းရှိပါတယ်ကျွန်တော်တို့ကနေပြီးတော့ hit interview question တွေထုတ်ပေးထားတာဖြစ်တဲ့အတွက်သူ့ရဲ့ပြောကြားမှုစကားသံတွေကိုနားဆင်ကြည့်ပေးပါအောင်ဗျာညီမကားတွေထွက်တာထွက်ကျဲတယ်ဒါကားရဲ့ဒါနဲတယ်ဆိုမဲ့ညီမအဲ့လိုဟိုဒါလည်းညီမရွေးလို့ပေါ့နော်ရွေးရဆိုလဲညီမရဲ့အတွက်လဲပါတယ်ညီမကိုအားပေးနေတဲ့ပရိသတ်တွေလည်းတော့ပါတယ်အဲ့လိုမျိုးပရိသတ်တွေကကို့အားပေးနေဟိုကားတိုင်းကွာလာတဲ့ကားတိုင်းအဲ့လိုမရိုက်ချင်ဘူးကို့ကအားပေးပရိသတ်တွေကအဲ့လိုတကားဆိုတကားကို့ကဟိုကို့ရည်ချင်းတတ်နိုင်ဆုံးဟိုထုတ်ပြလို့ရမယ့်ကားမျိုးလေးတွေဒါပေမဲ့အဲ့လိုကာရက်တာကိုတကားတကားပြောင်းချင်တယ်အဲ့လိုမထက်ချင်ဘူးအဲ့အကြောင်မလို့ကားရဲ့ရွေရရန်ဟိုတေချာစီစစ်လာတယ်နောက်ပိုင်းပေါ့နော်အဲ့တော့ကျွန်တော်အားလာပြီးရိုက်လိုက်ရတဲ့ကားတွေရှိရပေါ့နော်အဲ့ဒါတွေထွက်လာရင်ကိုယ့်ကိုယ်လည်းအဲ့လိုအားမရတာမျိုးရှိရပေါ့အဲ့လိုဆိုတော့နောက်ပိုင်းတော့ပရိသတ်တွေအတွက်ညီမအကောင်းဆုံးအဲ့လိုကာရက်တာထူးထူးခြားခြားလေးနဲ့ကားရဲ့ရွေးချယ်နေပါတယ်လို့ဟုတ်အခုနောက်ထပ်ဒါပရိသတ်တွေကိုပြောပြချင်တာတစ်ခုကတော့အခုဆိုရင်ဒါနန်းခင်စရာနဲ့ပတ်သက်တဲ့အကြောင်းပဲဖြစ်ပါတယ်နန်းခင်စရာကအခုဆိုရင်ဒါပရိသတ်တွေလက်ထဲကိုသူ့ရဲ့ Non Stop ဆိုတဲ့ Album ဒါ T series ကိုပရိသတ်တွေလက်ထဲကိုဖြန့်ချိပြီးပြီဖြစ်ပါတယ်အခုနောက်ထပ်အနေနဲ့ကတော့သူ့အနေနဲ့ဒါဒီအခွေတွက် MTV လဲရိုက်ကူးနေပြီဖြစ်ပါတယ်ဗျာဟုတ်ပါတယ် MTV ရိုက်ကူးပုံဖော်နေရတွေကိုပရိသတ်များမြင်တွေ့ရမှာပါဒါကိုလည်းရတနာနေပြီးတော့ပရိသတ်များအတွက်တင်ဆက်ပေးသွားမှာပါဗျာအနုပညာချက်ပရိသတ်များအတွက်ဒီကနေ့မှာတော့ MTV Making တစ်ခုပရိသတ်တွေကိုခေါ်ဆောင်သွားကြပါတယ်။အခုရောက်ရှိနေတာကတော့မြောက်ခွာညိုအင်အားထဲမှာရှိတဲ့ shooting အင်ကိုရောက်ရှိနေတာပါ။ဒီနေ့ရိုက်ကူးပုံဖော်နေတာကတော့ Director JP ဖြစ်ပြီးတော့ရုပ်ရှင်နဲ့ Video သေဦးဆောင် Moray ဒေသန်ရှင်နန်းခင်စရာရဲ့ Non Store ထဲမှာပါဝင်တဲ့နှစ်ကိုတစ်စိတ်ဆိုတဲ့ MTV ကိုရိုက်ကူးပုံဖော်နေတာဖြစ်ပါရဲ့ရှင်။နှစ်ကိုတစ်စိတ်ဆိုတဲ့ MTV ပုံစံကတော့အနုပညာရှင်တွေရဲ့ဖြတ်သန်းနေတဲ့ဘဝကိုအခြေခံပြီးတော့ရိုက်ကူးပုံဖော်ထားတာလည်းဖြစ်ပါတယ်။ဒီတော့နှစ်ကိုတစ်စိတ်ဆိုတဲ့ MTV ရိုက်ကူးနေမှုတွေကိုပရိသတ်တွေအတွက်မကြမှာပြပြတော့မှာပါပြည်သူများအားလုံးကလည်းဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်ဒီနေ့ရိုက်တာကဟိုတီးရေးပေါ့နော်ကိုဆောင်လိုက်ရေးထားတဲ့အတီးလဲကိုဆောင်ပဲပေါ့တချင်းနဲ့မြန်နကိုတစိပေါ့အများသောအားဖြင့်ကာတီတချင်းလေးကိုဟိုနည်းနည်းလူကြီးဘိုင်းနေပူပြီးတော့သဘောချတယ်လူတိုင်းကတော့ဟိုအချင်းနဲ့ဟိုမဝေးกว่าကြတော့1500ပဲဖြစ်ဖြစ်928ပဲဖြစ်ဖြစ်ဒီနကိုတစိဆိုတာကဒီ1500မြတ်တာပေါ့နော်လူတိုင်းကချစ်ကြတယ်ကြိုက်ကြတယ်ပထမဦးဆုံးအချင်းမှာပေါ့နော်အာကွဲသွားကြတယ်အကြောင်းမျိုးမျိုးကြကွဲသွားကြတယ်ရေစက်မပါလာဘူးဒါမဲ့အဲ့ပထမဦးဆုံးအချစ်ကိုအခုချိန်ကြီးချစ်နေသေးပဲဒုတိယလူပေါ့နော်အခုလက်ရှိရှိနေပေမဲ့လည်းပေါ့နော်ပထမဦးဆုံးအချစ်ကဟိုခိုင်မြဲတဲ့အတိုင်းပဲမဖြစ်နိုင်တော့လို့မတွေးလိုက်ရတာပဲရှိရပေါ့နော်အဲ့ဒီနေ့မှာဒါရိုက်တာကိုကြည်ပြီနဲ့ဟိုဇက်အိမ်ဆန်းဆန်းလေးတော့ရိုက်ထားပါတယ်ရှင့်ဒီနေ့ဆိုရင်ဒီအိမ်မှာရိုက်မယ်မနေ့ပြန်ဆိုရင်ဒီတင်မောပေါ်တွေမှာရိုက်ဖို့လည်းလုပ်ထားပါတယ်ရှင့်ကျွန်တော်လည်းအောက်ချပါမယ်။ဟုတ်ကဲ့နန်းခင်ဇာနေကဟိုငကိုရောကျွန်ညာပေါ့နော်။အဲကျွန်ညာရိုက်ခဲ့ဘူးလေဗျ။အဲ့မှာခင်တော့ဟိုသူကလည်းအခုသူ့အခွေထွက်ထားတယ်ပေါ့နော်။အဲ့ဒီမှာကိုကြည်ပြီးရိုက်ပြီးပါဆိုတော့အမပထမတစ်ပုတ်ဟောနော်။အခုနောက်ထပ်တစ်ပုတ်ပေါ့။ဘယ်တော့နှစ်ပုတ်ရှိပါပြီလို့ရိုက်ခုပေးနေဟော။သူတို့ကမင်းသားနဲ့မင်းသမီးပေါ့နော်အပြင်လောကအတိုင်းလိုပါပဲတယောက်နဲ့တယောက်ချစ်ကြတယ်ကြိုက်ကြတယ်ဒါပေမဲ့သူတို့ကတွေ့ကြတယ်ဆိုရင်တော့မှ
အပြင်မှာတွေ့ရင်လူတိမှာဆိုလို့အဲ့မှာခိုးတွေ့ကြရတယ်မတိအောင်နေကြရတယ်ပေါ့နော်အဲ့လိုမျိုးဒါမဲ့ဟိုတနေ့နဲ့တစ်ချိန်ချိန်မှာကျတော့သူတို့တွေကပါလဲဆိုတော့ကျွန်တော်ကြရွက်တိုက်တယ်ရွက်တနေ့တည်းရွက်တိုက်တယ်ဒါပေမဲ့နောက်ဆုံးအချိန်တည်းရွက်တိုက်တယ်မှာချစ်နေသေးတယ်ပေါ့နော်အဲ့ဒီဟာလေးတွေပြင်ဟိုမင်းသမီးဘက်ကပြန်မြင်အောင်နဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးရိုက်ကူးပေးထားပါဟုတ်